ဟုတ်ကဲ့ရှင်ရာသီဥတုလေးအေးတယ်နော်အဲ့တော့ကျမတို့ထမင်းစားရတာစားတိတ်ပြီးစားလို့မကောင်းဘူးဆိုလို့ရှိရင်တော့ဒီနေ့ကျမချက်စားကြည့်တယ်လို့လေးချက်စားကြည့်ပေါ့နော်ကျမတို့ထမင်းစားလို့နည်းနည်းကောင်းသွားပါတယ်နေဒီလည်းမကောင်းကြအောင်ဒီကာလမှာဆိုတော့နော်အားနဲ့ကျမဒီနေ့ဘာလုပ်လဲဆိုတော့ယုံပရိသီလေးကြော်စားပါတယ်ပစွန်ကြောင့်မုတ်ကလေးနဲ့စီတက်တဲ့ဖြူနီစီတက်တဲ့စီတက်ပြီးယုံပရိသီအော် sorry ပါလေပစွန်ကြောင့်မုတ်လေးထည့်ပြီးလဲပြီးရောယုံပရိသီလေးနဲ့နွမ်းသွားတဲ့အထိကြော်ပါတယ်ပြီးရင်တော့အရသာမုတ်ကလေးကိုထည့်ပါဒါကတော့ကျမကြော်နေရင်းနဲ့မှကျမအမျိုးသားဘေးကနေပြောနေမင်းယုံပရိသီကရှိလှုပ်ထားတာအရှိကြီးပဲဆိုလို့အနှစ်ယောက်သားချက်ရင်းပြောရင်းပြောတာဒါကတော့နောက်တစ်မျိုးကတော့ငဒံအချင်းစီပြန်လေးဖြစ်ပါတယ်ဒါကတော့ငဒံကိုလုံးပြီးတော့စီတက်ပြီးတော့အိုး sorry ငဒံကိုစီတက်ပြီးချက်တာပေါ့နော်ဒါကတော့အရာသူ့ကိုအရင်ဦးဆုံးစီတက်နေရပေါ့နော်လက်အောင်လို့စီတက်အရေးဒီပါတွေထွက်သွားပြီးတော့နော်အဲ့လိုမျိုးဖြစ်အောင်ကဲဒါကတော့မကြီးနဲ့တို့ဆုံစည်းရေတို့အားလုံးရောပြီးတော့ပပွက်ဆူအောင်ထည့်ပါတယ်နောက်ဆုံးမှာတော့ကျမတို့အရာသာမှုတ်ထက်ဘာထက်ညာထက်နောက်ဆုံးမှာနန်းနန်းပင်လေးထည့်ပါတယ်ဒါကတော့ငပိတို့စရာပါဟုတ်ကဲ့စားဖို့အဆင်သင့်ဖြစ်ပါပြီကဲကျမလိုပဲပါဇက်မကောင်းတဲ့သူတွေလိုက်ချက်စားကြည့်ပါကျေးဇူးပါ